မိမိတို့နားဆကိုက်အန်ဒီမရှိမှန်းချက်မှာလွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးဖြစ်လာကြောင်းနိုင်ငံတော်တင်ငင်အေးချမ်းမှုရှိစေမဖြစ်မနေဆောင်ရွက်ရမယ်လို့နားဆကဥက္ကဋ္ဌဗိုလ်ချုပ်ဝန်ကြီးမင်းအောင်လိုင်ကပြောပါတယ်2023ခုနှစ်ဩဂတ်လ9ရက်နေ့ကပြင်ဆင်ဖွဲ့စည်းခဲ့တဲ့ NASA ကရဲ့အဖွဲ့ဝင်များနဲ့တွေ့ဆုံစဉ်သူကအထက်ပါတိုင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။မိမိတို့အနေနဲ့နိုင်ငံတည်ငြိမ်အေးချမ်းလာအောင်ဆက်လက်ဆောင်ရွက်ပြီးရည်မှန်းချက်တောင်းများအောင်မြင်အောင်ကြိုးပမ်းသွားမှာဖြစ်ကြောင်း PDF အမေရိကန်အဖွဲ့နဲ့တချို့သော EU အဖွဲ့များရဲ့လှုပ်ဆောင်များကြောင့်တိုင်းဒေသများမှာတည်ငြိမ်အေးချမ်းရေးတရားဥပဒေစိုးမိုးရေးနဲ့ဒေတာဖွံ့ဖြိုးတိုးတက်ရေးတွေကိုထိခိုက်စေနေတဲ့အပြင်ကျောင်းနေရွယ်ကျောင်းသားကျောင်းလူများရဲ့ပညာသင်ကြားမှုအခွင့်အရေးများများစွာဆုံးရှုံးထိခိုက်နေတာလည်းကြောင်းဗိုလ်ချုပ်ဝန်ကြီးမင်းအောင်လိုင်ကပြောပါတယ်မိမိတို့အနေနဲ့တည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုမဖြစ်မနေဆောင်ရွက်သွားရမယ်။မိမိတို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့အန်ဒီမရည်မှန်းချက်ကလွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးပဲဖြစ်ကြောင်း။ဒါကြောင့်လွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲတရအောင်မြင်စွာကျင်းပနိုင်ရေးအတွက်နိုင်ငံတော်တည်ငြိမ်အေးချမ်းမှုရရှိစေဆောင်ရွက်သွားရမယ်လို့ဗိုလ်ချုပ်ဦးကြီးမင်းအောင်လိုင်ကပြောပါတယ်။တိုင်းနာဒေတာများတင်းငင်အေးချမ်းရေးအတွက်တပ်မတော်အနေနဲ့ NCA ဘာတဘောသူချင်များအတိုင်းအလေးထားဆောင်ရွက်လျက်ရှိသလိုမျိုးတိုင်းနာလက်နက်ကိုင်အဖွဲ့အစည်းများကလည်းအလေးထားလိုက်နာဆောင်ရွက်သွားရန်လိုကြောင်းငင်းချမ်းရေးဒေတာဖွံ့ဖြိုးရေးနဲ့ပတ်သက်လို့ရှေးဥဆွဲကြတဲ့အတွေးအခေါ်အယူဆများဖြင့်စဉ်စားဆောင်ရွက်နေရုံနဲ့မရပဲလက်ရှိနိုင်ငံရဲ့ဘက်ကရီအခြေအနေများနဲ့ကန့်ညီစွာစဉ်စားဆောင်ရွက်ကြရန်လိုကြောင်း NASA ကဥက္ကဋ္ဌကပြောပါတယ်နိုင်ငံတည်ငြိမ်အေးချမ်းရေးတရားဥပဒေစိုးမိုးရေးနဲ့ပြည်သူများရဲ့လုံခြုံရေးဘဝဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်နေမှုများပေါ်တောက်လျှောက်များရှိနေမယ်ဆိုပါကနိုင်ငံဖွံ့ဖြိုးတိုးတက်ရေးနဲ့ပြည်သူလူထုရဲ့လုံခြုံရေးဘဝတိုးတက်ရေးလုပ်ငန်းစဉ်များကိုနှောင့်နှေးကြံ့ကြာစေမှာဖြစ်ကြောင်းဗိုလ်ချုပ်ဝန်ကြီးမင်းအောင်လိုင်ကပြောပါတယ်။ဒါကြောင့်အကြမ်းဖက်ဖြစ်စဉ်များအားလုံးခြုံငုံပြီးတည်ငြိမ်အေးချမ်းရေးနဲ့ပါတီစုံဒီမိုကရေစီစနစ်အခိုင်အမာစေရေးအတွက်ပြည်သူလူထုတရားလုံးမှာလည်းဝိုင်းဝန်းပူးပေါင်းဆောင်ရွက်သွားကြရင်တိုက်တွန်းလိုပါကြောင်းသူကပြောပါတယ်။တရှိမြန်မာနိုင်ငံရဲ့စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊တနင်္လာရီတိုင်းဒေသကြီး၊ချင်းပြည်နယ်၊ကချင်ပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်တို့မှာမြန်မာတပ်မတော်နဲ့တိုင်းနာလက်နက်ကိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF များကြားတိုက်ပွဲများပြင်းထန်ဖြစ်ပွားလျက်ရှိနေပါတယ်။အဆိုပါတိုက်ပွဲများကြောင့်နေရဲစုံကထွက်ပြေးတိမ်းရှောင်နေကြရသူတပ်တန်းဝန်ကျင်ရှိနေသလိုလက်ရဆိုင်မျိုးရင်းနဲ့ဒေသတွင်းလုပ်ငန်းများလုပ်ကိုင်ဆောင်ရွက်နိုင်မှုများလည်းအလွန်ကြာဆင်းသွားခဲ့ကြောင်းသိရပါတယ်။